ကဲတော့ဒီညတော့ကျွန်တော်ရဲ့ဘဝမှာလျှို့ဝှက်ပြီးအသုံးပြုခဲ့တဲ့အလွန်ထူးဆန်းပြီးအလွန်အကျိုးရှိတဲ့လျှို့ဝှက်ယရိယာလေးအကြောင်းဒီနေ့ညယရိယာလက်ဆောင်လေးပြောပြမှာဖြစ်ပါတယ်နော်ကျွန်တော်တို့တွေအားလုံးဟာသူများတဲ့ဒါခြင်းနဲ့သူများတဲ့အောင်မြင်ခြင်းနဲ့ပြီးတော့စီးပွားတက်ခြင်းနဲ့ပေါ့နော်စီးပွားတက်ခြင်းနဲ့အဲ့တော့စီးပွားတက်ရင်စီးပွားတက်အောင်စီးပွားထောင်းတက်တယ်ဆိုတာရှိတယ်အာနော်ဘယ်နှစ်တော့အဲ့ကောင်တွေကဘလို့ပါလူတိုင်းကစီးပွားထောင်းတက်ခြင်းကြတယ်စီးပွားထောင်းတက်ခြင်းကြတယ်ပေါ့နော်ထောင်းတက်ခြင်းကြတယ်နောက်တစ်ခုကမြန်မာစကားမှာပြောတာပြောလို့ပြောတာတစ်ခုရှိတယ်ငကားမန်းသိအောင်အမောက်ထောင်းပြရမယ်နော်ငကားမန်းသိအောင်အမောက်ထောင်းပြရမယ်အဲ့တော့ကျွန်တော်တို့ဆွေမျိုးပဲဖြစ်ဖြစ်မိတ်ဆွေပဲဖြစ်ဖြစ်အဲ့ဒီကလေးတွေမှာစနေသားသမီးတရားရောက်ရှိလာပြီဆိုရင်စနေသားမီးတရားရောက်ရှိလာပြီဆိုရင်အခုစီရင်လေးကလုပ်လို့ရတယ်အဲ့တော့အဓိကတော့ကိုစည်းဘွားတက်ခြင်းကိုထင်ပေါ်ကြော်ကြားခြင်းကိုထွန်းထွန်းပေါက်ပေါက်ဖြစ်ခြင်းစည်းဘွားထောင်းတက်ခြင်းကိုပောင်းဝင်းရင်ကိုဆွေမျိုးကိုထဲရခလေးအငယ်တရားစနေသားသမီးတရားကိုအုတ်ထုတ်လက်ဆောင်ဝယ်ပေးရပါတယ်အုတ်ထုတ်လက်ဆောင်ဝယ်ပေးရတယ်ပေါ့နော်အုတ်ထုတ်လက်ဆောင်ဝယ်ပေးရတယ်အဲ့တော့အဲ့ဒီအုတ်ထုတ်ဆောင်ရတဲ့ကလေးကလည်းအလွန်ကျမ်းမာချမ်းသာစေအုတ်ထုတ်လက်ဆောင်ဝယ်ပေးတဲ့လူကြီးကလည်းစနေသားမီးကိုအုတ်ထုတ်လှူပေးလိုက်တဲ့အကြောင်းကြောင့်စနေသားမီးကိုအုတ်ထုတ်လှူပေးလိုက်တဲ့အကြောင်းကြောင့်သူကအမောက်ထောင်သွားတယ်သူပေါ့နော်ခေါင်းမှာအုတ်ထုတ်လှူတယ်အမောက်ထောင်သွားတယ်အဲ့လိုထောင်သွားတဲ့ခါနဲ့သူစီးပွားရေးနဲ့ထောင်းတက်သွားတယ်အခက်ခဲအလွန်လွတ်သွားတယ်အလွန်ထူးခြားရှိတယ်။အဲ့တော့ကို့မှာကျွန်တော်တခါဘယ်နေတွက်နေရပေါ့နော်ဘယ်သိရောက်ဘေးကဘာညာပြောနေကြတဲ့ကျွန်တော်စီးပွားအရင်တက်ချင်တာပဲစီးပွားထောင်းတက်သွားတယ်ဆိုတော့ဒီနည်းမျိုးဖြစ်ကိမရှိဘူးလားမင်းနမိတ်ကောင်းသွားပြီခမရအနီနာမှာစနေကလေးတယောက်ရှာလိုက်ပါပေါ့ကို့မျိုးထဲမှာမရှိဘူးဆိုတော့အင်းကိုမျိုးရမရှိဘူးဆိုတော့ကိုအတိမိတ်ဆွေပေါ့တငယ်ချင်းအရင်ချာတဲ့ကလေးရှာပေါ့နော်အုတ်ထုတ်ကလေးဝယ်ပြလိုက်တယ်အဲ့ဒါအုတ်ထုတ်ကလေးနီးစားတဲ့ကလေးကိုတယောက်ဝယ်ပြီးဒါပေမဲ့စနေကလေးကိုရှာပြီးမိန်းကလေးဖြစ်ဖြစ်ယောက်ျားလေးဖြစ်ဖြစ်အသက်10နှစ်မကျော်သေးတဲ့ကလေးအသက်10နှစ်မကျော်သေးတဲ့ကလေးပေါ့နော်မွေးကင်းစဆင်လာအတွက်မှပြင်အလင်းအမြန်စွမ်းနေအားကြောင့်မလို့ကျွန်တော်တို့ဒီတစ်ခါတလေမှဟိုကလေးနာမည်ပေးပြီးဗာပေးရတော့စနေဦးဇာတာရန်ကောင်းတယ်ဆိုရင်အုတ်ထုတ်ကလေးတစ်လုံးလက်ဆောင်ပေးလိုက်တယ်။ရတဲ့ကလေးကလည်းရတဲ့ကလေးကလည်းအလွန်ကြိုးထူးတယ်။ဟာပြီးနေရတဲ့သူကလည်းစီးပွားထောင်တက်တယ်။အဲ့တော့မလွယ်ဘူးလားဆိုတော့လွယ်တယ်။အဘမင်းသိင်ကမှားသွားတယ်။ဂမ်ဘီယာမှာဘိုင်းရမများစေနဲ့တဲ့။လွယ်လွယ်ကူကူအားထုတ်ပြီးတော့မော်လကူလုတ်ပြီးတော့အကျိုးထူးပါစေတဲ့။အဲ့တော့ကြောင့်မလို့ကဲဗျာသားသမီးတွေကစနေအကြီးဆိုလဲရပါတယ်ဗျာ။ဆွေမျိုးတွေကစနေဆိုလဲရတယ်ဗျာမိတ်ဆွေတွေကစနေဆိုလဲရတယ်ဗျာသားစနေသားလေးစနေဆိုလဲရတယ်သမီးလေးစနေဆိုလဲရတယ်သို့တော့နံပါတ်1ကဆင်လမကြော်ခင်မွေးကင်းစကလေးကိုပေးရင်လှင်းလင်းမြန်မြန်အကျိုးထူးတယ်ဆယ်နှစ်အတွင်းထဲကကလေးကိုအသက်10နှစ်မပြည့်သေးတဲ့ကလေးတီပေးလို့ရတယ်အသက်10နှစ်မပြည့်သေးတဲ့ကလေးကိုပေးရင်လည်းလှင်းလင်းမြန်မြန်အကျိုးထူးတယ်ဒါပေမဲ့ဆင်လအတွင်းပေးတဲ့ကလေးကတော့အလွန်သိတာချက်ချင်းလက်တွေပွဲတွေလျှို့ဝှက်ပြီးသုံးခဲ့တာဘာလို့မှလည်းပြောမပြအောင်ဘယ်ရရလဲဆိုတော့ကျွန်တော်ဟိုးလွန်ခဲ့တဲ့2001 2002ခုနှစ်လောက်ကပရိစိတ်နေနဲ့ကြီးခဲ့တဲ့အဖိုးကြီးတယောက်ကပရိဖျားမှာပရိစိတ်နေတွေ့ရင်နဲ့လူလေးတဲ့လောကမှာတဲ့ငကားမန်းသိအောင်အမောက်ကလေးထောင်ပေးရတယ်အဲ့ဘာလို့မှလည်းပါအော်ငကားမန်းဆိုတာစနေဆိုတာငကားပဲกว่าတယ်အမောက်ထောင်လို့ဆိုတာအုတ်ထုတ်ဝယ်ပြလိုက်တာမင်းစနေသားသမီးတယောက်ကိုနော်စနေသားသမီးတယောက်ကိုအုတ်ထုတ်လုံးဝယ်ပြလိုက်တယ်။အဲ့ဒါကျွန်တော်အဲ့လိုနဲ့ပြန်လာရင်ဒီကျွန်တော်စီကိုကလေးနံပါတ်ပေးလေးလာအပ်တယ်။စနေသားလေး။အဲ့ဒါကျွန်တော်သူ့ကိုအုတ်ထုတ်ကလေးတစ်လုံးဝယ်ပြလိုက်တယ်။မွေးကင်းစားကလေးစောင်းတဲ့အုတ်ထုတ်ကလေး။အဲ့အုတ်ထုတ်ဝယ်ပြီးတဲ့အချိန်မှာကျွန်တော်ပြည်မျိုးရှူတကားဘက်မှာဗီဒီယိုခေါ်ရဆိုတာ။ဟုတ်နော်။ရှူတကားဘက်မှာဗီဒီယိုခေါ်ရဆိုတာတကယ်ကြောင်ကြပါလား။အဲ့ဒီမှာရှိတဲ့နေရာကိုအဲ့အုတ်ထုတ်ဝယ်ပြီးပြီးတော့ခုနှစ်ရက်တည်းမှာအုံအုံကြွကြွကိုဖြစ်တာ။လူဝေသားစီကားတာပေါ့နော်။အခုနေ့လို့လေကျွန်တော်ကငါ့ကိုအကျိုးပြုတဲ့ခရီးပဲဆိုပြီးနှစ်စင်နဲ့အမြ၁၀နှစ်ပြည့်တဲ့တိုင်အောင်အုတ်ထုတ်ခရီးလက်ဆောင်ပေးပြတယ်ခရီးတွေကလည်းအလွန်ချက်ချာတယ်အလွန်လှည့်မြန်တယ်ပေါ့နော်
အဲ့တော့မြေသွေးပင်ဆိုစီဗျာကျွန်တော်လျှို့ဝှက်ချက်ဒါမှတကယ်စွမ်းနဲ့အဖို့တန်လုံးနဲ့တကယ်လျှို့ဝှက်ရည်ရအောင်ကျွန်တော်ညလက်ဆောင်ပေးတာနော်ကိုနီနာမှာကိုမိတ်ဆွေတွေထဲမှာကိုရဲ့နော်တငယ်ချင်းတွေထဲမှာစနေသားသမီးရှိတယ်ဆိုရင်တစိမ့်ဖြစ်ဖြစ်ဆွေမျိုးဖြစ်ဖြစ်ရှိရဆိုရင်မသိရတူပဲဖြစ်ဖြစ်စနေဆိုတာသိကြရတယ်ဆိုရင်ဥထုကလေးတလုံးဝယ်ပေးကြည့်လိုက်ပါမိတ်ဆွေတို့ရဲ့စီးပွားရေးလုပ်ငန်းတွေဟာနဂါးမှန်းသိအောင်အမောက်ထောင်ပြီးတော့ဟိုးဟိုးကြော်ထောင်းတက်လာတဲ့အခွင့်အလမ်းတွေပေါ်လာပါလိမ့်မယ်ဆိုတဲ့အကြောင်းဒီနေ့ညရေရလက်ဆောင်စကားဖြစ်ပါလိုက်ရပါတယ်နော်ကဲမိတ်ဆွေများလည်းကျင့်တတ်နိုင်လိမ့်မယ်လို့မျှော်လင့်ပါတယ်တကယ်ကိုလည်းပဲဒီရေရကိုဆောင်ရွက်ပြီးတော့အကျိုးတူရှိကြပါစေလို့လည်းပဲဆန္ဒပြုပါတယ်လို့နော်တကယ်အကျိုးတူဖြစ်ပါစေအကျိုးတူရှိပါစေလို့လည်းဆန္ဒပြုတယ်ဆန္ဒပြုတယ်နောက်ပြီးတော့တကယ်လည်းအောင်မြင်တဲ့နော်တကယ်လည်းအောင်မြင်တဲ့ယရိယာဖြစ်ပါစေလို့သစ္စာပြုပါတယ်အဲ့တော့ကလေးမြန်အုတ်ထုတ်ရေးပေးလိုက်ဘာဖြစ်သွားမလဲအုတ်ထုတ်ပြီးရတဲ့ကလေးမြန်တစ်ခုခိုက်သွားမလားလုံးဝမခိုက်ကြအောင်ကျွန်တော်နှစ်ရှည်လာမြာနော်စီရင်ပြီးတော့ဆောင်ရွက်ပြီးတော့ဖြစ်ထွန်းတာပါဒါကြောင့်မလို့ယုံယုံကြည်ကြည်စေတနာတရားကောင်းကောင်းနဲ့အုတ်ထုတ်ကောင်းကောင်းလေးလက်ဆောင်ပေးပြီးတော့စီငကားမှန်သိအောင်အမောက်ထောင်ရင်စီပွားထောင်းတက်ကြပါစေလို့ဆုတောင်းမြတ်တာပို့သားရင်းနဲ့ဒီနေ့ညရေရလက်ဆောင်လိုက်အစီအစဉ်လေးကိုဒီမှာဒီကုန်းကမ္ဘာအဆုံးသတ်ပါလေเนาะကဲဗီရင်မင်းမြန်းကျင်လို့ပါဆိုတဲ့အဲ့တရီအနေနဲ့တော့3996113449ကိုဆက်သွယ်ပါပရိကိစ္စအတွက်ဟောသဏ္ဍာန်ကိစ္စအတွက်ခလင်းနံပါတ်ပေးကိစ္စအတွက်တရားတော့3996959333လေးတယ်လီဖုန်းနံပါတ်ကိုမနက်7:00နာရီနဲ့ညနေ4:00နာရီအတွင်းဆက်သွယ်ကြပါလို့เนาะ